လူတွေကအမြင်မကြည့်ချင်မတန်ဘူးတွေခွေဒီတန်လုံးတွေစကားတစ်ခုနဲ့ဆုံးတယ်မလားဒါယူပြီးနေစကန်ဒရီလေးရဲ့ကြံနေရင်မာလေးကပါလေးဆုံးမြင်ရင်ရစီနေတူတိုင်းမချင်ရရဘူးပြောရဲ့ကပါလူတွေခံLudwig